ပါဘုံဆိုွဲလဲညောင်းကနေပြန်လဲကျော်စော်လိုက်ပါတယ်တငေရှင်းများအားလုံးမင်္ဂလာပါနှွေထွေးစွာကျော်စော်ပါတယ်ဒီနေ့ကျွန်တော်ပြန်လဲမြဝေပေးသွားမှာတော့တငေရှင်းတို့ညီလေးညီမလေးတို့ကိုကျွန်တော်ပြန်ပုံမှာမိန်တဲ့နေရာမှာကျွန်တော်ပုံတန်လို့ရှိရင်ကျွန်တော်ဒီလိုမျိုးတရှမ်းလေးတွေနဲ့ကျွန်တော်သူများတွေဆိုရိုးရိုးကျွန်တော်ဒီမှာဆိုတော့သူများတွေအများကြီးတန်ကြတယ်ဒါပေမဲ့ကိုယ့်ရဲ့တက်ပုံလ
တာတယ်ကျွန်တော် view တွေတခါလေးကျွန်တော်အပေါ်အပေါ်တဲ့ကြတာလေးတွေပေါ့ပါတော့နော်ချီတဲ့ချီခဲတဲ့ခါရဘောလီတော်ဒီအဲ့လိုမျိုးကျွန်တော်တရှမ်းလဲနေတဲ့ကျွန်တော်ဘလို့ထရလဲဆိုတာလေးကိုကျွန်တော်ပြန်လဲမြဝယ်ပေးသွားမယ်ကျွန်တော်တိတန်လုံးနေစရာမလိုဘူးเนาะကျွန်တော်ဒီ prep box မှာတစ်ခါတည်းပါထားပြီးသားပေါ့เนาะ okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဘလို့တော့ရလဲဆိုလို့ရှိရင်ကိုယ့်ရဲ့ prep box တွေကိုဝင်လိုက်ပါဝင်လိုက်ပြီးဆိုတာနဲ့ကျွန်တော်ဒီလိုမျိုးရိုးရိုးတက်တန်းဆိုရင်ကျွန်တော်ဒီလိုမျိုးတွေးရမှာပေါ့เนาะကျွန်တော်ဒီလိုမျိုး mind နေရာမှာကျွန်တော်ဒီနေရာမှာကျွန်တော်ဒီ prep box ကိုကျွန်တော်ဆွဲလိုက်ပြီးဆိုတာနဲ့ music ဆိုတဲ့နေရာလေးကိုကျွန်တော်တွေးရမယ်ကျွန်တော်ဒီလိုမျိုးဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာဆိုရင်ကျွန်တော်ကိုယ့်ရဲ့ depth လေးအပေါင်းလေးကိုနှိပ်ပြီးကျွန်တော်ဒီမှာဆိုရင်ကိုကျန်တဲ့တက်ပုံလေးကိုကျွန်တော်တန်ကြတာပေါ့နော်အဲ့လိုမျိုးတန်လိုက်လို့ရှိရင်ကျွန်တော်တရှမ်းမပါဘူးရိုးရိုးတန်းတန်းလေးနဲ့ကျွန်တော်တက်ပုံလေးတွေကျွန်တော်ဖြစ်နေလိမ့်မယ်အဲ့ဒါကြောင့်မလို့ကျွန်တော်ဒီဘက်ပင်းအောင်နည်းနည်းဆွေးပြီးကျွန်တော်ဒီမှာမျိုးစေ့ဆိုတဲ့နေရာလေးကိုကျွန်တော်ဝင်လိုက်ဝင်လိုက်ပြီဆိုတော့ねကျွန်တော်ဒီမှာဆိုလို့ရှိရင်ကိုကျန်တဲ့တရှမ်းလေးပေါ့နော်ကျွန်တော်ဒီမှာလိတ်ချလို့ရတယ်နော် okay အဲ့ဒါဆိုရင်ကျွန်တော်ကတရှမ်း sorryကျွန်တော်တရှမ်းမစားတော့ဘောနော်တရှမ်းမစားတော့ဒီထဲမှာရှိတဲ့ကျွန်တော်တရှမ်းတစ်ပုတ်ကိုပဲကျွန်တော်ကဒီမှာထည့်ပြလိုက်မယ်တငေးချတော့ညီလေးညီမလေးတို့မှာတရှမ်းလေးကိုရှာ Okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာတရှမ်းတစ်ပုတ်ကျွန်တော်ရှာလိုက်မယ်ဆိုရင်ကျွန်တော်ဒီမှာ Okay အဲ့ဒီတရှမ်းကိုကျွန်တော်ထည့်လိုက်မယ်အဲ့ဂျင်နဲ့လေးရတာဆိုတော့တရှမ်းလေးကိုကျွန်တော်တရှမ်းနှိမ့်လိုက်ပြီးကျွန်တော်လိုက်ကျွန်တော် Okay အဲ့ဒီတရှမ်းလေးကိုကျွန်တော်ဒီမှာပုံနေတာပေါ့နော် Okay အဲ့ဒါဆိုရင်ကျွန်တော်ဒီနေရာမှာဆိုလို့ရှိရင်ကျွန်တော်ဒီမှာတော့ဒီနေရာမှာသူရတဲ့ပုံကိုအကြီးအသေးကိုကြောင်းတော့ဒီမှာပြန်ချိန်လို့ရတယ်။ Okay အဲ့လိုမျိုးပေါ့နော်။တရှမ်းနဲ့မကျင်းနဲ့လည်းရတယ်။ကျင်းနဲ့တယ်ဆိုတော့တရှမ်းလေးကိုကြောင်းတော့ထည့်မယ်။ပြီးလို့ရှိရင်ကျွန်တော်ဒီမှာတရှမ်းလေးထည့်ပြီးသွားပြီနော်။ပြီးလို့ရှိရင်ကျွန်တော်အပေါ်မှာတန်းလေးနေရာလေးကိုကျွန်တော်ထည့်ချင်ပါတယ်။အဲ့တော့နောက်မှာ background ရှင်းလိုက်ပြီဆိုတော့ねကျွန်တော်ဒီမှာနောက်မှာ background ရှင်းလိုက်ပေါ့เนาะကိုကျန်တဲ့တဲ့ပုံလေးကိုထည့်ပြီးလို့ရှိရင်ကျွန်တော်ဒီမှာသူရဲ့တရှင်းလေးနဲ့ဆိုတော့နာမည်လေးကိုကျွန်တော်ဒီမှာကိုပုံစံအတိုင်းပေါ့เนาะဘယ်လိုပုံစံထားမလဲ okay အဲ့လိုမျိုးဒီပုံစံလေးဟာမိုက်တဲ့အတွက်ကျွန်တော်ပုံမှန်တဲ့ဆိုတဲ့နေရာလေးကိုကျွန်တော်တစ်ချက်နှိမ့်လိုက်ပြီဆိုတော့နောက်က background လေးရှင်းပြီးသွားပြီပေါ့เนาะတချို့တငေချဲတန်ကြလို့ရှိရင်ရိုးရိုးကိုရဲ့တဲ့ပုံလေးတွေကိုတန်လိုက်တယ်ဒါပေမဲ့ဒီချိန်မှာကိုကျန်တဲ့တရှင်းလေးတွေနဲ့ကျွန်တော်တန်လို့ရတဲ့ဟာကိုပြောပြပေးတာပေါ့เนาะပြန်ပြောင်းโอเคအဲ့ဒါဆိုရှင်ကျွန်တော်တန်လိုက်ပြီဒီမှာခဏစောင့်နေလိုက်မယ်โอเคအဲ့ဒါဆိုရင်ကျွန်တော်ကိုရတက်ပုံတချို့တငေချင်းတွေညင်လေးကြရရှုပ်ဒီမှာเนาะတက်ပုံလေးတွေနဲ့ကျွန်တော်တန်ကြတယ်တန်ကြရပြီဆိုပေမဲ့ကျွန်တော်ဒီမှာတရှမ်းတွေမပါဘူးကိုရတက်ပုံလေးတွေရိုးရိုးတန်းတန်းလေးတွေပဲပေါ့เนาะကျွန်တော်ဒီမှာတန်ကြတာဒီမှာကြည့်ပါတချို့တော့တငေချင်းတွေပေါ့เนาะကျွန်တော်ဒီလိုမျိုးတက်တရှမ်းလေးတွေမပါဘဲနဲ့ကျွန်တော်ဒီလိုမျိုးတန်တဲ့အစားကျွန်တော်ဒီလိုမျိုးကိုရတရှမ်းလေးတွေနဲ့ကျွန်တော်တခါတည်းပတဲလုံးပြီးကျွန်တော်တန်လိုက်လို့ရှိရင်ကျွန်တော်တော်တော်လင်းလန်းတာပေါ့နော် Okay အဲ့ဒါဆိုရင်ကျွန်တော်ဒီမှာကိုရတရှမ်းလေးတွေနဲ့ကျွန်တော်တန်လိုက်ပြီဆိုရင်ကျွန်တော်ခဏစောင့်နေလိုက်မယ်သူပြီးပြီလားပြီးတော့မယ်နော်ခဏလေး Okay အဲ့ဒါဆိုရင်ကျွန်တော်ဒီမှာပြီးသွားပြီဒါဆိုလို့ရှိရင်သူများတဲ့စီမှာလည်းကျွန်တော်ဒီလိုတောင်းမှမှာပဲပေါ့နော်ကိုရတက်ပုံလေးကိုကျွန်တော်နှိပ်ကျလိုက်ပြီဆိုတော့ဟုတ်နော်ကိုရတက်ပုံလေးတွေကိုကျွန်တော်ဒီမှာ okay နောက်က background လေးနဲ့ tension လေးနဲ့ကျွန်တော်တန်လိုက်ပြီဆိုတာနဲ့ red line နဲ့ဒီမှာဆိုရင်သူများတွေတန်ထားတာတွေရှိတာပေါ့နော်ဒါပေမဲ့ tension လေးမပါဘူးဘာမှ color ရုံခေါင်းလေးနဲ့မပေါ်ရိုးရိုးတက်ပုံဝင်တန်ကြတာဒါပေမဲ့ကိုရရိုးရိုးတက်ပုံလေးကိုတခါကျွန်တော်မျိုးစဲ tension လေးတွေထည့်လိုက်တော့ပို့ပြီး line သွားတာပေါ့နော်ဒါလေးတွေပါပဲအတိတ်ကပြိတက်လာတဲ့များကျွန်တော်ကောင်းလာတဲ့ဟာလေးတွေကိုပြန်နဲ့မျှဝေပေးသွားတာကဲတငေချမ်းများအားလုံးမင်္ဂလာပါအဆင်ပြေကြပါစေမတိသေးတဲ့ညီလေးညီမလေးတွေအတွက်အဆင်ပြေကြပါစေเนาะတငေချမ်းများအားလုံးမင်္ဂလာပါအဆင်ပြေကြပါစေ